ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကလည်းချိုးဆိုပါတယ် Champion Payback တွေအားလုံးမင်္ဂလာပါဒါအခုကျွန်တော်စနေနေ့အင်္ဂလန် Premier League ပွဲစဉ်အပြီးမှာကျွန်တော်တို့ဘယ်အသင်းကိုတော်ပြီးတော့မျက်စိကျစရာဖြစ်လဲဆိုတော့ Chelsea အသင်းပြဒီအသင်းနဲ့ပတ်သက်လို့ကျွန်တော်ဘာလို့တော့တွေ့လဲဆိုတော့ဒီအသင်းမှာတိုက်စစ်ပိုင်းနဲ့ပတ်သက်လို့တော့တော်တော်အားရစရာကောင်းတာကျွန်တော်တို့ Eden Hazard ကိုပြန်တွေ့ရတဲ့အတိုင်းခိုးဖားမှာတော်လေးခြေစွမ်းပြထားပါတော့ Eden Hazard ရဲ့တူးချင်း Individual ကြော်ဖြတ်မှုနဲ့အသင်းအတွက်ရေးပါပဲအပိုင်းမှာ Hazard ကနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့တာမှန်တယ်။ဒါပေမဲ့ Chelsea အသင်းကိုခိုးဖားမကမတူညီတဲ့ပုံစံမျိုးနဲ့ပြောင်းလဲပေးထားတယ်။ဥမာခိုးဖားမရဲ့အရည်အသွေးဟာ Hazard လောက်ကောင်းရင်မှကောင်းပဲ။ဒါပေမဲ့ခိုးဖားမရဲ့ Impact က Hazard နဲ့တိတ်မကွာဘူး။အသင်းကိုလီးလုတဲ့အပိုင်းမှာရောဂိုးသွင်းစွမ်းရည်အပိုင်းမှာနောက်တူဦးချင်းစွမ်းဆောင်ရည်တိုက်စစ်တစ်ခုလုံးရဲ့အဓိကခရာကြတဲ့အပိုင်းနဲ့အားလုံးဟာခိုးဖားမက Chelsea အတွက် Different Maker ပဲ။အဲတခုတော့ရှိတယ်တခုပဲကျွန်တော် Chelsea နဲ့ပတ်သက်လို့ပေါ့လေအကုန်လုံးက positive တွေပဲအခုချိန်မှာ Ansu Fati ကအသင်းကကျွန်တော်မျှော်လင့်ထားတာတက်ကိုပို့လို့ပြတယ်ရာသီစ6ပွဲကံပြီးပြီ4ပွဲနိုင်တပွဲတည်တပွဲရှုံးရှုံးတဲ့ပွဲက Man City ကိုတည်ရှုံးတယ်ပြဿနာမရှိဘူးဒါ Champion အသင်းကိုရှုံးတာပြဿနာမရှိဘူး Man City ကိုအသင်းတိုင်းရှုံးနေကြတာဗျာဒီအတွက်ကတိတ်ပြီးတော့ဂုံငယ်စရာလည်းမရှိဘူးဘာမှမဖြစ်ဘူးဒါပေမဲ့ Crystal Palace ကိုတည်ကြတဲ့ပွဲကတော့နည်းနည်းတော့နစ်နာစရာဖြစ်တယ်အဲ့ဒါဒီအားလုံးကိုဖယ်လိုက်ရင် Chelsea ကအကုန် positive ကြီးပဲ Wolverhampton ကိုအဝေးကွင်းမှာ6ဂိုးသွင်းတယ်နောက် West Ham ကိုအဝေးကွင်းမှာ3ဂိုးသွင်းတယ်အခုဒီနေ့ပွဲမှာ Brighton ကို4ဂိုးသွင်းတယ်ဘုံမောက်ကိုခဲခက်ရခက်စင်းနဲ့နောက်ကျကိုနဲ့နိုင်တယ်ဆိုတော့သူတို့နိုင်ပွဲတွေကိုကြည့်တဲ့အခါမှာ Chelsea အသင်းမှာခိုင်မာတဲ့တိုက်စစ်ရှိတယ်ဒါတော့ Jackson ဖြုံးနေလို့နော်အခုဒီနောက်ဆုံးကစားခဲ့တဲ့ပွဲဆို Nicholas Jackson ဖြုံးလို့သူတို့မဖြုံးဘူးဆိုရင်ဒီတမကဂိုးရတယ်ဒါပေမဲ့ထားပါတော့အသင်းတစ်သင်းမှာပွဲတစ်ပွဲမှာ၄ဂိုးဆိုတာတော်တော်လေးကောင်းတဲ့ဂိုးစကိုပဲအဲ့ဒါဥမာခိုးဖားမက record breaking မှတ်တမ်းပေါ့လေကျွန်တော်နှစ်ပေါင်း30ကျော်ကြာလာပြီဖြစ်တဲ့ England Premier League ပြိုင်ပွဲကြီးတစ်ခုလုံးမှာပထမပိုင်းတည်းကနေကစားမတစ်ယောက်တည်းက၄ဂိုးသွင်းနေဆိုတော့တကားမှမရှိဘူး Cristiano Ronaldo လည်းမသွင်းနိုင်ဘူး Fernand Torres လည်းမသွင်းနိုင်ဘူး Didier Drogba လည်းမသွင်းနိုင်ဘူး Sergio Aguero နောက်ဆုံး Erling Haaland လည်းမသွင်းနိုင်ဘူး Thierry Henry လည်းမသွင်းနိုင်ဘူးဒါပေမဲ့ခိုးဖားမကအဲ့ record breaking မှတ်တမ်းရတယ်ဒါတော့မှ5ဂိုးရနိုင်မယ့်အခြေအစီ။ဒါပေမဲ့ဒီ Ansu Fati ကအသင်းကိုကျွန်တော်ဘာသွားတွေ့လဲဆိုတော့ going forward ပိုင်းမှာအရင်အားကောင်းတယ်။ going forward ပိုင်းမှာသူတို့ဂိုးရနိုင်မယ့်ခွင့်ရည်တွေအများကြီးဖန်တီးနိုင်တယ်။ Chelsea အသင်းကဘာနဲ့သွားတူလဲဆိုတော့ attacking ပိုင်းကတော့အရင်စိတ်ချရတယ်။ဘာလို့ဆိုတော့တစ်ချိန်မို့တစ်ချိန်မှာ Chelsea ကဂိုးသွင်းမှာပဲ။ Okay Jackson ဒီတစ်ချိန်ဖြုံးနိုင်လို့ပြဿနာမရှိဘူး။နောက်ချိန် Pharma လွတ်သွားမယ်။နောက်ချိန် Nonny Matuidi ကိုလွတ်သွားမယ်။နောက်ချိန် Neto လွတ်ရင်လွတ်သွားမယ်။နောက်ချိန် Sancho လွတ်ရင်လွတ်သွားမယ်။နောက်တစ်ချိန်ကျရင် Joao Felix လွတ်သွားမယ်။အကြိမ်မို့တကြိမ်အန်ကူကူလဲလွင့်လွတ်သွားမယ်အကြိမ်တိုင်းမှာ Chelsea ကခိုးရတယ်အဲပြဿနာအိုက်ခန်စစ်ပဲဒါပေမဲ့အိုက်ခန်စစ်ကို Ansu Fati ကတေချာပေါက်ပြင်တော့ပြင်ရမယ်အိုက်ခန်စစ်ကိုမပြင်နိုင်ရင်တော့ Chelsea တို့က Diaby မှာကျွန်တော်ပြောချင်တာက Top 4အတွက်ကပြဿနာမရှိဘူးကွာသူတို့ Okay Top 4ရနိုင်မယ် Supplier တွေကို Challenge နိုင်တဲ့အဆင့်တစ်ခုကိုတွားမယ်နောက်ဥရောပမှာ Conference ကတော့ Probably Chelsea တို့ကိုကြော်နိုင်မဲ့အသင်းမရှိဘူးဗျာဒါပေမဲ့ကျွန်တော်ပြောချင်တာကနနေမာတဲ့အသင်းတစ်သင်းနဲ့ဟတ်တူဝဲကန်တဲ့အခါမှာခန်စီကြီးကအပေါက်ကြီးဆိုရင်တော့ရေရှည်ပြဿနာတက်နိုင်တယ်။အခုလောလောဆယ်မှာအခုလာဗီယာမပါတဲ့အချိန်မှာခိုင်စီရိုနဲ့အန်ဆိုနီယောတော်တော်လေးအလုပ်ဖြစ်ပါတယ်။လာဗီယာရလာရင်၃ယောက် option ရှိသွားမယ်။ချက်စီရဲ့အားသာချက်ကဘာလဲဆိုတော့အခြားအသင်းတွေနဲ့မတူညာသူတို့အသင်းမှာကလုံလောက်တဲ့အရန်အားနဲ့လုံလောက်တဲ့ squad ကနှစ်သင်းသာလောက်ရှိတော့ဘူး။အဲ့နှစ်သင်းသာရှိတဲ့ squad ကပဲချက်စီအသင်းကိုတရားသေးမှာအပြောင်းလဲဖြစ်မှာ။တကယ်လို့သာ squad ကနှစ်သင်းသာမရှိဘူးတသင်းနဲ့သာရှိမယ်။ဆိုရင်တော့ချက်စီတို့ tough ဖြစ်နေ။ဥမာကျွန်တော် Manchester City ဆိုရင်နှစ်သင်းသာရှိနေသည့်တိုင်အောင်တကယ် major player တွေနည်းနည်း injury ဖြစ်တဲ့အခါမှာသူတို့နည်းနည်းလေးလုံးဝကိုင်းခတ်ခဲလာတဲ့အချိန်မှာဒီ Arsenal လည်းဒီတိုင်ပဲ Martin Odegaard ထွက်သွားတဲ့အချိန်မှာ Leandro Trossard ဖြည့်ထားရတယ်။လိုပဲ Newcastle မှာ Isak မရှိတဲ့အချိန်မှာတိုက်စစ်အားနေမယ် Man United မှာလည်းတကယ်လို့အဓိကကစားမတဲ့က Bruno Fernandes ပဲမျိုးပြီးတယောက်တကယ် main player တယောက်ရောမပိုင်အကုန်စွန့်ခဲ့ဖြစ်မှာအဲ့ Chelsea မှာပြန်လာလူကပုံနေတာပဲအဲတခုပဲ Chelsea အသင်းဒီရဒီမှာအဓိကအရေးကြီးဆုံး opposition ကဘာလဲဆိုတော့ခုနတိုက်စစ်ပိုင်းဆိုတာထက် Queen Le က Ansu Fernandes နဲ့ Caicedo injury မဖြစ်ဖို့ပဲအဲ့ကစားမတဲ့ယောက် injury မဖြစ်ဖို့က Chelsea ရဲ့နံပါတ်1ပြီးတော့မှ Kansas ပိုင်းမှာ Living Cole injury မဖြစ်ဖို့ဒီ3ယောက်ကအရေးကြီးတယ်ဘာကြောင့်လဲဆိုတော့အခုလောလောဆယ်မှာခန်စစ်ပိုင်းမှာဂျန်နေသားမလေးအကုန်လုံးကတကယ်ခူခရဲလာတော့ချွင်ချက်ချက်စီတင်းရဲ့ခန်စစ်၄ယောက်တည်းမှာအကောင်းဆုံးပဲပွဲတိုင်းသူ့ရဲ့ယုံကြည်မှုကတော်တော်လေးကောင်းတယ်တပွဲတဲ့တပွဲနဲ့လည်းမတူဘူးသူ့ရဲ့ယုံကြည်မှုကတော်တော်ပြောင်းသွားပြီဆိုတော့မခူခရဲလာကအခုပရီးမီယာလိရဲ့အကောင်းဆုံး left back တယောက်လို့တော့သတ်မှတ်လို့ရတယ်အရည်သွေးကိုပွဲတိုင်းပြနေအားရတဲ့အားလုံးမှာကျွန်တော်တို့ချက်စီအနေနဲ့တစ်ခုပဲစိုးရင်ရမှာက Europa Conference လည်းပြဿနာမရှိဘူးသူတို့မှာလုံလောက်တဲ့ squad ရှိတယ်ပြဿနာမရှိဘူး EFL ကလည်းပြဿနာမရှိဘူး FA ကလည်းပြဿနာမရှိဘူးအခုFirst choice ကစားမတွေအားလုံးကို Premier League ကိုပဲ fit ပြအောင်လုပ်ပြီးကစား Chelsea ဟာတေချာပေါက် Top 4တွေကိုဝင်လာလိမ့်မယ်။အခု
Manchester United တို့ Tottenham Hotspur တို့ကအာချက်စီးပြန်လာဖို့ recover ဖြစ်ဖို့လိုအပ်ပါသေးတယ်လို့ထင်နေတဲ့ကြားတွေက Anzo Maresca တပွဲပြီးလုပ်ပြတယ် Okay ဟုတ်ပါတယ်ရာသီအစမှာ tough opponent အနေနဲ့မတွေ့သေးတာလည်းပါတယ် Okay Man City ကလွဲပြီးတော့သူတို့အရန်ခက်ခဲတဲ့ပြိုင်ပွဲတွေတော့မဟုတ်သေးဘူးဒါပေမဲ့လည်းတပွဲနဲ့တပွဲပြသနေတဲ့သူ့ရဲ့အသင်းရဲ့ performance ဒီရာသီဆိုပြခုဖမဒီရာသီမှာ၄လုံးဖန်တီးထားတယ်6ဂိုးသွင်းထားတယ် Jackson လည်းဒီတိုင်းပဲသွင်းကိုးတွေရောဘာတွေရောချက်စီကအဲ့ဘိုင်းကတော်တော်လေးအားကောင်းတယ်ဆိုတော့ခန်စစ်ကအန်ဆိုမာရက်စ်ကတယောက်ခန်စစ်ကိုတည်ငြိမ်ငြိမ်စွမ်းဆောင်မယ်ခန်စစ်မှာမှန်ကန်တဲ့အတွဲဖက်ကိုရွေးထုတ်ပေးမယ်ခန်စစ်မှာဒီ shaky ဖြစ်တာတွေကိုတတ်နိုင်သမျှသူ sort out လုပ်မယ်ဘိုးသမားဆန်းချက်ကလည်းအမတန်ရောက်အခုကဘာဖြစ်လဲချက်စီကပလိုင်းပေါက်နဲ့ဖားကောက်နေရတယ်ကိုရှေ့ကဂိုးများသွင်းနိုင်ပြဿနာမရှိပေမဲ့ခန်စစ်ကဘဲချင်းဂိုးပေးရမလဲဆိုတော့ပြည်သက်ကစိုးရိမ်နေရတဲ့အခြေအနေမျိုးမဖြစ်ဖို့လိုအပ်တယ်အဲ့ဒီအတွက်ကြောင့်ချက်စီအသင်းအနေနဲ့အခုဒီရာစီမှာတော့အန်ဆိုမာရက်စ်ကိုကျွန်တော်တော်တော်လေးချီးကျူးတယ်ချင်းတော်မထင်ဘူးအဲ့လောက်ကောင်းမယ်လို့သူတို့စားခန့်ကတည်းကအဒီကောင်ဘာလဲပေါ့ဂွာဒီယိုလာတပည့်ဆိုတော့အဲ့လောက်တော့ပြောကြမလို့ဖတ်ဂွာဒီယိုလာရဲ့တပည့်တယောက်ဖြစ်တဲ့ကြောင့်သူ့မှာအိုင်ဒီယာကောင်းကောင်းတော့ရှိမှာပဲဆိုတော့မနေ့ကလက်စတာစီတီကစားတဲ့ style of play ကိုချက်စီမှာအသက်သွင်းတယ်အဲ့ထက်မှာ quality player တွေနဲ့ပေါင်းစပ်တဲ့ခါမှာပိုကောင်းတယ်အဲ့ဒါကိုမှသူကတောင့်တင်းတဲ့ attacking ဆက်ကြီးကိုပိုင်ဆိုင်ထားတဲ့အချိန်မှာချက်စီကတခြားသင်းအနေနဲ့မတူညီတဲ့အားသာချက်ပေါ့လေဆိုတော့အခုရာသီအစက6ပွဲပဲရှိတယ်ပြောဖို့တော့အရန်စောလုံးတယ်ဒါပေမဲ့ကျွန်တော်တို့လာမယ့်အော်တိုဘာအင်တာနက်ရှင်နယ်ဘရိတ်အပြီးမှာတော့ချက်စီအသင်းရဲ့တကယ် do or die ချက်စီအသင်းရဲ့ test ကိုတွေ့ရမယ်ဘာလို့ဆိုအဲ့အော်တိုဘာအခုကျွန်တော် forest ကိုတို့အင်ကွင်းမှာကံမယ်ဗျာ gang ကိုကံမယ်အဲ့ဒါပြဿနာမရှိဘူးတို့နိုင်ပါပဲဒါပေမဲ့အဲ့အော်တိုဘာပြီးတာနဲ့ဇက်တိုက်ပွဲချက်တွေလာမယ် Liverpool ကို Anfield ကိုကံတာအပါအဝင် Arsenal Villa Bayern အဲ့အဲ့ချိန်မှာချက်စီအသင်းဘယ်လိုဖြတ်သားမလဲအန်ဆိုမာရက်စ်ကအသင်းဘယ်လိုကျော်ဖြတ်မလဲအသေးချာတော့အခုလောလောဆယ်မှာချက်စီဟာ Premier League မှာလုံးဝမျက်စိချစရာအသင်းတစ်သင်းနေနေရောတော့စောင့်ကြည့်စရာကောင်းတဲ့အသင်းတစ်သင်းနေနေအန်ဆိုမာရက်စ်ရဲ့အသင်းကဆွမ်းဆောင်ထားပါတယ်ဒါတော့ကျွန်တော်အမြင်ပေါ့လေချက်စီပြိတ္တတီ DRC မှာ Champion League ဝင်ခွင့်ရနိုင်လား Conference မှာ Champion ဖြစ်နိုင်လားတခြား Bay City ပို့ပြီးလုံးပြနိုင်တယ်လို့ထင်လဲကိုမမဝေရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်